laugh. Everybody laugh. Leave it alone.
来，只能留得好在你要灭绝不如他的吧，但你把爱也自对咋不能擦得开，只好在你哭了吧，我都也得追命里追妈妈。The tea I'm eating, I'm just noting me to leave you. The tea I'm eating, I ain't got no means to own that that bad. I learned I'm a pay call, eh? You're learning, I just bet they go. Me when I like not a pew bar. Bien to a dot, I did that side.I know little wing of a tongue every me and a cat song I like where bone of the order can I love to ye let's own a gag and all I went to ye labor Dean alone the house I leave got me dreadThe name of my head to do is up and not sorry God The house I leave love God oh your day dream really dream about Name you the leg of driverDi ka ba ji de nga twe a gaung song da shin Baby ကျွန်တော်တို့ငငယ်တော့ကလေကျွန်တော်ငငယ်အဲ့လိုငငယ်တော့မဟုတ်ပါဘူးကျွန်တော်တိတ်မကွာတိတ်မကျွန်တော်ငငယ်တော့ဆိုရင်တိတ်မကွာတဲ့ကာလတော့ကလုံးရောကွာ energy တခုတွေ့ရတယ်အဲ့လိုကျွန်တော်တို့ရေးလဲကျုံနဲ့ဖြုတ်တဲ့ကာလအဲ့လိုကျွန်တော်အဲ့လိုခံစားရတယ်ဗျာအဲ့ method river inspiration ကဒီဘယ်လိုမျိုးရခဲ့လဲပေါ့ဒီဟိုအဲ့လိုတချို့ improvisation လုပ်တဲ့ချိန်မှာဒီဘယ်လိုပြောမလဲ modern နဲ့ rap နဲ့ပေါ့နော်ဒီနှစ်ခုက rap core တော့ပါဟုတ်ဒီအဲ့နှစ်ခုကဟိုဘယ်လိုပြောမလဲအရင်တော့တိခဲ့တာပေါ့နော်ဆိုင်ဘူးပေါ့နော် rap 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 တည်းရပါတယ်ဒါပေမဲ့ rap မှာじゃကျွန်တော် battle rap ဆိုရှိရယ်ဖြဲကြတယောက်နဲ့တယောက်ဆိုတဲ့အဲ့အလားမျိုးမှာသဘောကျပြီးတော့ဒီ model နဲ့ rap နဲ့ရောတဲ့အရာကိုတွေ့တွေ့ရပေါ့ဘောနဲ့အဲ့ကအဲ့မဲ့နောက်ပိုင်းဖြစ်ရှင်တော့ဒီဒီတရှင်းနေပါလေနားထောင်ပြင်းနေဒီ Fallen River band မှာဆိုရင်သူကအဲ့ကဆိုလို့ကျွန်တော် model rap ပေါ့လေ model rap တွေလဲဆိုတော့အဲ့မှာတာလုံးဝ aggressive fit rap ဆိုရင်လုံးဝဒီအကျမ်း music နဲ့ပေါ့ bounce up ပြီးတော့ရတာတော့ဟုတ်ကဲ့ဘရိုကဟိုပြင်းမနာမှာပြင်းမနာနေဒီကိုတကူတကလာပြီးရောကျွန်တော်နဲ့အတူတူဒီမှာ perform လုပ်တာအဲ့ဒါကိုအရင်ဆုံးကျွန်တော်တကယ်ဟို one lane one star ကိုခေါ်နေယူတယ်ပြီးတော့ကျေးဇူးလည်းတင်တယ်နော်ဖိတ်ခေါ်ပြီးရတယ်ကျေးဇူးများကျေးဇူးကျန်တန်းနဲ့ဒီ wave fan နဲ့ဟာမျိုးတွေအဲ့လို personal ဟာမျိုးတွေခံစားတဲ့ချိန်မှာဘလို့ရင်ဆိုင်မလဲအဲ့ဒါတွေကိုဘလို့တွေးလဲအဲ့ဒါနဲ့ပတ်သက်ကိုမင်းလည်းပြောရခံပြီးသားဆိုရစီရစီမလားတချင်းကြီးတော့ပူကြိုက်တယ်ဗောနော်ကြီးရတာပူကြိုက်တယ်ဟုတ်တော်တော်များများရေးပြလားဟုတ်ရေးပြတယ်ဗျဟုတ်ဟုတ်ဟိုပုံမှန်ယူဒနန် ACC တချင်းလေးလည်းရေးတယ်ရှီယာ ACC လေးကြီးတော့ကျွန်တော်ကဟိုဒီလာပြီးတော့ဝယ်ပူအပ်တယ်ဟုတ်အပ်တယ်ဟုတ်အဲ့လိုလေတချင်းလေးတော့ထောင်းတယ်ဗောဟုတ်ကဲ့ဟုတ်ကဲ့မိုက်တယ်မိုက်တယ်ဟိုကျွန်တော်ဒီခု improvise လုပ်သွားဆိုလဲဟိုကျွန်တော်တော့အော်တယ်ပေါ့ဘာလို့ကျွန်တော်မမျောလင့်တာဟုတ်ဗျာဒီလားဒီလိုမျိုးလှုပ်လာပြီကျွန်တော်မထင်ထားတဲ့ဟာမျိုးသူလှုပ်သွားတာတော်တော်မိုက်တယ်ကျွတ်တယ်ကျွတ်တယ်သဘောကျတယ် appreciate လေးလုပ်ပါတယ်အဲ့ဒါကိုလည်းအားကျေနပ်တဲ့အားမှုရှိတယ်ကျွန်တော်ဟုတ်ကျေးဇူးတယ်အများကြီးတင်တယ်ဆုံးရပါဘူးဟုတ်ဆုံးပါဟုတ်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 မိုက်တယ်မိုက်တယ်ဟုတ်ဒီကော်ဖီကြည့်ကြည့်ဒီနဆက်နော်မိုက်တော့တကယ်ငယ်ရွယ်တဲ့ရတာရတယ်မိုက်ဒါကျုံးမယ်ဆိုတဲ့ဘတ်ယူရအောင်ငါတို့ငယ်ငယ်တော့လက်ဆက်ငယ်တော့ငယ်တော့အားလုံးကိုကျေးဇူးငယ်တော့ငယ်တော့ဆီရီးဘတ်ရိုက်ပါ
ကျွန်တော်ဒီနေ့ဒီ velocity နဲ့လာ join ပြရတဲ့အကြောင်းကတော့ငကိုတွေကလည်းဒီ velocity van ကကျွန်တော်အရင်ကြိုက်ရတဲ့ van ပေါ့နော်အရင်ကတည်းကဒီ velocity အထွတ်မြတ် video တန်းလဲကျွန်တော်အရင်ကြည့်ပြီးတော့အားနဲ့လာ join ပြလိုက်တာပေါ့ဟုတ်ကျွန်တော် performance ပုံမှာတော့အစမ်းကုန်တော့ကျွန်တော်ကြိုးစားပြီးဖြုတ်ခဲ့တာဟုတ်အစမ်းကုန်တော့ကြိုးစားပြီးဖြုတ်ခဲ့အခု TV တဲ့အကိုတွေကလည်းရမရဲ့သူတို့နဲ့မင်္ဂဖြုတ်ရတော့အရင်အားပါတယ်အားရပါတယ်ပြန်လဲမိုက်ပါတယ်ငါကြိုက်တဲ့ vibe မျိုးရတယ်အဲ့လို crack sorry scream တွေဆိုတာလုံးဝအဲ့လို flow တွေအတွက်တွေနဲ့တူးထားတယ်ငါတော်တော်ကြိုက်တဲ့ style မျိုးတွေတွေ့ရတယ်ဗောနော်သူဆိုတာတွေပြီးတော့ clean tone ဆိုတဲ့ဟာမျိုးမှလည်းအဲ့လို strong ဖြစ်တယ်သူ poker tone ပါလေအဲ့လိုလေးကိုတွေ့ရတော့ငါတို့သဘောကျတယ်မင်းတို့ဟိုပေါက်ကွဲပြီးတော့ creative အရင်ဖြစ်တော့မထင်သာဘူးလို့တော်တော်မိုက်အဲ့လို wow wow ဖြစ်သွားတာပါအဲ့ rap စကြပြရတော့flow နဲ့လေတယ်မလား flow နဲ့ cash ဖြစ်တာကွာ cash အဖြစ်ဆုံးလို့ပြောရရင်သူရေးထားတာဟာဒီငါတို့ဟိုတော်တော်အဲ့အော်ပါတယ်ကွာအဲ့လိုမျိုးဆက်လာမယ်မထင်တော့ဘူးကွာဒါငါလည်းအဲ့လိုမျိုးတော်တော်မိုက်တယ်ပြီးတော့သူ့ရဲ့ဒီငယ်ရေးငယ်ရေးတက်ကြွတဲ့ energy တော်သူ8ခုခံစားတော်တော်မိုက်တယ်အဲ့ဒါလေဆိုတော့ဘသူ့ကြီးရပြီးတော့အလုံးပြီးသွားတဲ့အချိန်မှာဘသူ့ကြီးကဘာလို့တမျိုးစီတမျိုးစီရတာပေးနိုင်အဲ့ကလိုအပ်နေရပါလက်ဆက်မှုလည်းလိုအပ်တဲ့အတွက်ဒီဆိုရဲတကယ်အဲ့လက်ဆက်တဲ့အရသာတစ်ခုပေးသွားတယ်ပြီးတော့အားလုံးကတယောက်ချင်းစီတယောက်ချင်းစီတကယ်ဟိုသူတို့ creative ဖြစ်တဲ့ဟာတွေငါတို့ထုတ်ပြသွားတော့ကိုလည်းအခုဆိုလည်းအားလုံးလည်းအဲ့ feeling ဖြစ်မှာပဲစဉ်းစားခက်တယ်အဲ့ကောင်းဆုံးတယောက်ရွေးချယ်ရမှာတော့အကုန်သိတယ်စိတ်လည်းလှူရှားတယ်ဒီနေ့ဆိုလည်းဟိုဒါငါတို့တက်လည်းတွေ့ကြုံတယ်ငါတို့လည်းပညာအများကြီးရတယ်ဘာဖြစ်လို့လဲဆိုတော့အဲ့တို့နဲ့ music တခုတည်းမဟုတ်ဘူးတို့နဲ့တူစကားပြောရတဲ့အချိန်မှာတို့ရှိရလဲကြားရတဲ့ဟာလေးရှိတယ်အဲ့တော့ဒီ channel ငါတို့ပြန်နောက်ထပ်ပြန်ရတော့ interview ပါဖြစ်သွားတယ်ဘူးရာဒါလည်းနေတော့တကယ်တော့ခက်သွားပြီကွာခက်သွားပြီဆိုတော့ဒီအားလုံးကလည်းကောင်းတယ်ဆိုတော့ဘယ်သူယူရင်ကောင်းမလဲဆက်ပြန်တိုင်ပြီးတော့အားလုံးကတခြားပြန်ယူကြပြန်ယူကြမယ်တော့โอเค